Our channel go like and subscribe love for me now no ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ K Celebrity News အစီအစဉ်လေးကနေပြီးတော့ပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်တို့ K Celebrity News အစီအစဉ်လေးကနေပြီးတော့ပထမအဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့သတင်းကတော့မျက်စိမှာဒဏ်ရာရခဲ့တဲ့ BDSRM အကြောင်းပဲဖြစ်ပါတယ်လက်တလုံးမှာ RM ကရိုက်ကူးရေးမှာဒဏ်ရာရခဲ့အကြောင်းကိုမျှဝေခဲ့ပါတယ်နိုဝင်ဘာ14ရက်နေ့က RM မှာဆိုရင် Weavers မှာတိုက်ရိုက်ထုတ်လွှင့်ခဲ့ပါတယ်live နေတော့သူ့ရဲ့မျက်လုံးသားမှာပလာစတာကပ်ပြီးတော့ပေါ်ထွက်လာခဲ့တာကြောင့်ပရိသတ်တွေကလန့်သွားခဲ့ကြပါတယ်။ IM ကငါးချက်ချုပ်ခဲ့ရတယ်လို့ရှင်းပြခဲ့ပါတယ်။ဒါကကျွန်တော်ရိုက်ကူးရေးလုပ်နေတုန်းဖြစ်ခဲ့တာပါ။ကင်မရာကကျွန်တော်အနားအရန်ကတ်လာတာကြောင့်ကျွန်တော်မျက်လုံးကိုချစ်မိပြီးဒဏ်ရာရရှိသွားခဲ့တာပါ။ရိုက်ကူးရေးကိုကျွန်တော်တို့တွေချက်ချင်းရက်ပြီးတော့ချက်ချင်းပဲချုပ်လိုက်ပါတယ်။ကျေးဇူးပါပဲ။အခုအားလုံးတက်တာသွားပါပြီဆိုပြီးတော့ရှင်းပြခဲ့ပါတယ်။ဒါအပြင်သူကသွေးနည်းနည်းတော့ထွက်သေးပေမဲ့လို့အမာရွတ်လိုတော့ဖြစ်နေပြီဟုဆိုကသူသွေးထွက်နေတာကိုပြခဲ့ပါတယ်။ဒဏ်ရာကအချိန်ကြာတော့အမတ်အသားလိုဖြစ်နေမှာပေါ့ဆိုပြီးတော့လည်းပြောခဲ့ပါတယ်။ IM က BDS အဖွဲ့ဝင်အနေနဲ့2013ခုနှစ်မှာပွဲဦးထွက်ခဲ့ပြီးတော့ Dynamite, One With Love, Spring Day, Better, Fake Love နဲ့ DNA လိုမျိုးဒါဇယားထိတ်ဆုံးကနာမည်ကြီးတစ်ချင်းနေတဲ့အတူတူတစ်ကဘာလုံးရဲ့ကြီးကျယ်မှုကိုခံခဲ့ရတာပဲဖြစ်ပါတယ်။လက်ရှိအချိန်မှာတော့ BDS အဖွဲ့ဝင်တွေကသူတို့ရဲ့စစ်မှုထမ်းတာဝန်တွေကိုတယောက်ပြီးတယောက်ကျေပွန်အောင်ထမ်းဆောင်နေကြပြီပဲဖြစ်ပါတယ်ခင်ဗျာ။ဆက်လက်ပြီးတော့ထူးချွန်စွာတာဝန်ထမ်းဆောင်နိုင်တာကြောင့်တက်စုခေါင်းဆောင်အနေနဲ့ယာရူးတိုးသွားခဲ့တဲ့ BDS ဂျေဟုတ်အကြောင်းပဲဖြစ်ပါတယ်။ BDS ဂျေဟုတ်ကစစ်တပ်ထဲမှာထူးချွန်စွာတာဝန်ထမ်းဆောင်နိုင်တာကြောင့်တက်စုခေါင်းဆောင်အနေနဲ့ယာရုတိုးသွားခဲ့ပါတယ်။စစ်ဘက်စက်သွေးရေးပလက်ဖောင်း The Camp ကနေပြီးတော့တက်မ36ချီလင်းတရင်အခြေခံလေ့ကျင့်ရေးစင်တာမှာတက်သားအစ်စ်တွေကိုအခြေခံတနက်ပစ်နည်းတွေကိုတက်ကြွစွာသင်ပေးနေတဲ့ဂျေဟုတ်ရဲ့ပုံတွေကိုထုတ်ဝေပေးခဲ့ပါတယ်။ဂျေဟုတ်ရဲ့ယူနီဖောင်းမှာတက်ချက်ကြီးယာရုတစ်စိတ်ကိုတက်ဆင်ထားပြီးတက်စုခေါင်းဆောင်ရဲ့အစိမ်းအောင်ပခုံးတောင်းတဲ့အလှဆင်ထားတာကိုမြင်တွေ့ရပါတယ်။သူ့ရဲ့တက်ချက်ကြီးယာရုကနောက်နှစ်ဇန်နဝါရီလမှယာရုတိုးဖို့စီစဉ်ထားတာဖြစ်ပေမဲ့ဂျေဟုတ်ရဲ့လက်တဲ့အစွမ်းရည်နဲ့ရှေးဦးတူနာပြုလိုမျိုးနေပယ်ရီမှာထူးချွန်တာကြောင့် special force ဘွဲ့ကိုရရှိခဲ့တာပဲဖြစ်ပါတယ်။ဒီကုံသတင်းကြီးမားတဲ့ယာဒူကသတ်မှတ်ထားတဲ့ကျွမ်းကျင်မှုအစဉ်ထက်ကြော်လွန်နေတဲ့စစ်သားတွေကိုသာပေးအပ်တာပဲဖြစ်ပါတယ်။ဒါပေမဲ့ဂျေဟုတ်ကတော့မှန်းထားတဲ့အချိန်ထက်ကိုနှစ်လဆော့ပြီးတော့ဒီယာဒူကိုရရှိသွားတာပဲဖြစ်ပါတယ်။ဂျေဟုတ်ကတက်ချက်ကြီးဆော့ဆော့ဖြစ်ပြီးတော့တက်စုခေါင်းဆောင်ရဲ့ပခုံးထောက်ကိုရရှိခဲ့တာကစရေးပိုင်းမှာကျွမ်းကျင်မှုရှိပြီးစန်နမိုနာယူထိုက်တဲ့သူဆိုတာကိုသက်သေပြနေတယ်လို့ပဲဖြစ်ပါတယ်။ဂျေဟုတ်ကအေပရီလ18ရက်နေ့မှာစစ်မှုထမ်းတာဝန်ကိုစတင်ထမ်းခဲ့တာဖြစ်ပြီးဂျင်ပြီးတဲ့နောက်ဒုတိယမြောက်စစ်မှုထမ်းနဲ့ BDS အဖွဲ့ဝင်ပဲဖြစ်ပါတယ်။သူ့ရဲ့ချီးကျူးစရာကောင်းတဲ့စစ်မှုထမ်းခရီးက BDS အဖွဲ့ပရိသတ်တွေအကြားမှာတော့ချီးမွမ်းစရာကောင်းတဲ့အဖြစ်ပြက်အနေနဲ့ဆက်လက်တည်ရှိနေတာပဲဖြစ်ပါတယ်ခင်ဗျာ။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့Blackpink နဲ့စာချုပ်ချုပ်ဆိုမှုညှိနှိုင်းမှုတွေပြုလုပ်နေတော့လို့ YG ထုတ်ပြန်တဲ့ဆိုတဲ့တဲ့မှာ November 14ရက်နေ့က YG Entertainment ကနေပြီးတော့ Blackpink နဲ့စာချုပ်အစ်စ်ချုပ်ဆိုမှုဆွေးနွေးနေတယ်ဆိုပြီးအတည်ပြုချက်ကိုထုတ်ပြန်ခဲ့ပါတယ်။ YG Entertainment ဘက်ကအမှုပညာရှင်တွေနဲ့ညှိနှိုင်းနေတာဖြစ်ပြီးတော့နောက်ဆုံးရလဒ်ကိုမကြာခင်မှာထုတ်ပြန်သွားမယ်ဆိုပြီးတော့လည်းသိရပါတယ်။ YG Entertainment ကထုတ်ပြန်ထားတဲ့ရက်အတိုင်းပဲအမှုပညာရှင်တွေနဲ့စာချုပ်အစ်စ်ချုပ်ဆိုမှုအတွက်ဆွေးနွေးမှုတွေဆက်လက်လှုပ်ဆောင်နေပါတယ်ခင်ဗျာ။ရင်းနှီးမြှုပ်နှံမှုတွေဆုံးဖြတ်ချက်တွေနဲ့ပတ်သက်တဲ့အဓိကစီမံခန့်ခွဲမှုဆိုင်ရာကိစ္စရပ်တွေနဲ့အတူနောက်ဆက်တွဲရလဒ်ကိုထုတ်ပြန်ကြေညာပေးသွားပါမယ်လို့ထုတ်ပြန်ခဲ့တာပဲဖြစ်ပါတယ်။မကြသေးခင်တုန်းကတော့ Blackpink နဲ့ချုပ်ဆိုထားတဲ့တည်ထောင်စာချုပ်ကယခုနှစ်ဩဂုတ်လကတက်တန်းကုန်ဆုံးသွားခဲ့ပါတယ်။အဲ့ဒီအချိန်တည်းက YG Entertainment ကနေပြီးတော့အဖွဲ့ဝင်တွေနဲ့ဆွေးနွေးမှုတွေပြုလုပ်ခဲ့ပါတယ်။ Rose ကတော့ YG နဲ့စာချုပ်တက်တန်းတိုးခဲ့တဲ့တူတည်းသောအဖွဲ့ဝင်ဖြစ်ကြောင်းမီဒီယာတွေကဖော်ပြခဲ့ကြပါတယ်။ဒါပေမဲ့ Jisoo, Jennie နဲ့လီစာတို့ကတော့စာချုပ်တက်တန်းမတိုးဖို့အတွက်အဆုံးဖြတ်ခဲ့ကြတယ်ဆိုပြီးတော့လည်းတတင်းတွေအမျိုးမျိုးထွက်ခဲ့ပါသေးတယ်။ YG ကနေပြီးတော့အခုနောက်ဆုံးထုတ်ပြန်ချက်က Blackpink ရဲ့စာချုပ်အစ်စ်ချုပ်ဆိုရေးတတင်းထွက်ပေါ်ပြီးနှစ်လအတွင်းမှာပထမအဆုံး update တတင်းပဲဖြစ်ပါတယ်။ဒီတတင်းထွက်ပေါ်လာပြီးတော့ YG Entertainment က Blackpink အဖွဲ့ဝင်၃ယောက်နဲ့စာချုပ်တက်တန်းချုပ်ဆိုမှုညှိနှိုင်းမှုကမအောင်မြင်ခဲ့ဘူးလို့လည်းကိုရီးယား Internet အသုံးပြုတွေကပြောဆိုနေကြတယ်ဆိုပြီးတော့သိရတာပဲဖြစ်ပါတယ်ခင်ဗျာ။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့ Johnson Creature ဇလန်ထွက်အတွက်ဇက်ကောင်တွေကိုဖော်ပြခဲ့တဲ့ Netflix အကြောင်းပဲဖြစ်ပါတယ်။
Netflix ကတော့တကယ်ကိုအရေးချင်းရှိတဲ့တရုတ်ဆောင်တွေဖြစ်တဲ့ပတ်ဆော်ဂျွန်း ဟန်ဆိုဟီ ဆုဟွမ်း ကင်ဟေဆု ဂျိုဟန်ချောနဲ့ဝီဟာဂျွန်တို့ပါဝင်တဲ့ဒါဂျောင်းဆောင်ခရီချာဇလန်တွေအတွက်ဇက်ကောင်တွေကိုဖော်ပြသွားခဲ့ပြီးပဲဖြစ်ပါတယ်အဲ့တော့ဂျောင်းဆောင်ခရီချာဇလန်တွေက1945ခုနှစ်နွေဦးအချိန်တမိုင်းကျောင်းနဲ့အမောင်ကာလအချိန်မှာလောဘဇောကအနေပြီးတော့ဒါပောက်ဖွားလာတဲ့မွန်စတာတစ်ကောင်ကိုရင်ဆိုင်ရင်းနဲ့အသက်ရှင်တန်ဖို့ကြိုးစားခဲ့ကြတဲ့လူငယ်နှစ်ဦးရဲ့အကြောင်းကိုဇက်အိမ်တည်ထားတာပဲဖြစ်ပါတယ်။ဒါပတ်စော်ဂျွန်းကတော့ဂျောင်းဆောင်မျိုးတွေကထိတ်တန်းအပေါင်ဆိုင်ပိုင်ရှင်နဲ့မြို့ရဲ့ထိတ်တန်းသတင်းပေးသူဂျန်ထဲဆန်အနေနဲ့အဓိကနေရာမှာပါဝင်သေးုပ်ဆောင်ထားပါတယ်။ဟန်ဆိုဟီကတော့တေဆုံးသွားတဲ့သူတွေကိုရှာဖေးပေါ်ထုတ်နိုင်တာကြောင့်လူတီများတဲ့အရေးချင်းရှိသူယွန်ချဲအုပ်အနေနဲ့တရုတ်ဆောင်ထားပါတယ်။ဒါချဲအုပ်ကသူမရဲ့ပျောက်ဆုံးနေတဲ့မိခင်ရဲ့တဲလွန်စာတွေကိုရှာဖြေဖို့အတွက်သူမရဲ့ဖခင်နဲ့အတူဂျောင်းဆောင်ကနေပြီးတော့မန်ဂျူကိုရောက်ရှိလာခဲ့ပြီးဂျန်ထဲဆန်နဲ့သဘောတူညီမှုတစ်ခုကိုပြုလုပ်ခဲ့ပါတယ်။ကင်ဟေဆုကဂျန်ထဲဆန်အပေါင်ဆိုင်ရဲ့တစ္ဆာရှိသောလက်ထောက်နာဝေါ်ဒဲအနေနဲ့သူမရဲ့တရုတ်ဆောင်စွမ်းရည်ကိုပြသထားပါတယ်။နာဝေါ်ဒဲကဂျန်ထဲဆန်ရဲ့မိသားစုဝင်လို့ဖြစ်နေပြီးတော့ဂျန်ထဲဆန်မရှိတဲ့အခါမှာသူမကအဓိကကူညီပေးတဲ့သူအနေနဲ့တရုတ်ဆောင်ထားပါတယ်။ဂျိုဟန်ချောကတော့ဒါယွန်ချဲအုပ်ရဲ့အဖခင်အနေနဲ့တရုတ်ဆောင်ထားပါတယ်။ပျောက်ဆုံးနေတဲ့ဇနီးတဲ့ရဲ့တဲလွန်စာကိုရှာဖွေဖို့အတွက်ယွမ်ဂျန်ဝမ်ကဒါဂျန်ထဲဆန်နဲ့ပူးပေါင်းပြီးတော့ပါဝင်ခဲ့ပါတယ်။ဝီဟာဂျွန်ကတော့ဂျန်ထဲဆန်ရဲ့တငယ်ချင်းဖြစ်ပြီးလွတ်လပ်ရေးမှာတိုက်ပွဲဝင်သူဂွမ်ဂျွန်ထဲအနေနဲ့ပါဝင်တရုတ်ဆောင်ထားပါတယ်။ဂွမ်ဂျွန်ထဲကတော့တကယ်ကိုချမ်းသာတဲ့မိသားစုကနေမွေးဖွားလာသူပဲဖြစ်ပါတယ်။လွတ်လပ်ရေးလှုပ်ရှားမှုတွေမှာတိတ်တိတ်ဆိတ်ပါဝင်ရင်းဂျပန်တွေကိုလိုလားတဲ့မိသားစုအမွေကိုဆက်ခံရမယ်သူတူပဲဖြစ်ပါတယ်။ဂျောင်းဆောင်ခရီချာဇလန်တွေအပိုင်း2ကိုတော့ဒီဇင်ဘာ22ရက်နေ့ Netflix ကနေပြသသွားမှာဖြစ်ပြီးအပိုင်း2ကိုတော့ဇန်နဝါရီ5ရက်နေ့မှာထုတ်လွှင့်သွားမယ်ဆိုပြီးတော့သိရတာပဲဖြစ်ပါတယ်ခင်ဗျာ။ Okay ပါဒီကနေ့အတွက်ကျွန်တော်တို့ K Celebrate New အစီအစဉ်လေးကိုတော့ဒီလောက်နဲ့ပဲရှင်းလာလိုက်ပါတယ်။ကျွန်တော်တို့အစီအစဉ်ကိုကြည့်ရှုအားပေးခဲ့တဲ့ပရိသတ်များအားလုံးကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။